Mama. Hey, stand by. Hey, stand by. Stand by, can you hear me? Hey, pardon, Michiro. Bawa bodo shidere. Titi tila taminya tinkada tinkadina.အယူဒီလာတွေတူကုန်သည်အဖြစ်ဟုဆိုရသောကောင်းဖြင့်ပေါင်းအပ်သောဒီလာတွေတူကုန်သည်အဖြစ်သာမင်ညာသာမင်ညာဆိုတာပမာလိုလည်းပြောနေကြတာပဲသာမင်ညာလေးပါဗျာဟုတ်ပါဘူးသာမင်ညာလေးပါဗျာသာမင်ညာကမြန်မာစကားမဟုတ်ပါဠိစကားနော်သမန္တနာဘာဝသမင်းညာတူသည်အဖြစ်အများဆိုင်အများနဲ့တူတဲ့ဥစ္စာသမင်းညာလို့ပြောကြတယ်။မြန်နဲ့တူတာသမင်းညာ။သမင်းညာမှာဟိတ်ပတ်မဟုတ်တဲ့အတွက်ဟိတ်တံပန်လို့တော့မသုံးရဘူး။ဟိတ်တံပန်လို့တော့မသုံးရဘူး။နယပစ္စည်းသမင်းညာကသမာနာပုံနယပစ္စည်းနယပစ္စည်းရှိတဲ့ကြောင့်နယသံပံလို့ခေါ်တယ်အများအားဖြင့်တော့တတသံပံဒါလံပံမများနေရောတတသံပံဒါလံပံလို့နှုတ်ယိုးနေကြပြီယိုးနေပြီဘာဝပစ္စည်းကနယတတတတနာတာသိပြီဟုတ်လားနယတတတတနာတာနယတတနဲ့တတနာပေါင်းရင်သုံးပစ္စည်းမှာနှပုံးတာတာမှာအဋ္ဌီဧကမြဲတည်းဆိုတဲ့ဘာဝပစ္စည်းရဲ့လိန်ခွဲချပေါ့အဲ့တော့သမာနာကသာမင်ညာကနယပစ္စည်းမလို့နယသံပံမရှိပဲလာလာမလို့လာသံပံအဲ့တော့နယသံပံလာသံပံဟိတ်ပတ်မဟုတ်တဲ့အတွက်ဟိတ်သံပံလို့မသုံးရဘူးเนาะသာမန်နှမျိုးကိုခံပြပါလို့မေးရင်ဒီတိသာမင်ညာနိုင်ပေါ့သာမင်ညာနိုင်နယသံပံလာသံပံကဆိုတော့အဲ့ဒီသမာနာဆိုတဲ့ပုံနဲ့ဘာဝယောဂပုံနဲ့ဘာဝရှစ်ပုံနဲ့အယတူတဲ့ပုံကိုရှားရမှာကိုဘာဝရှစ်ပုံလာဒီပုံမယုတ်အယတူသမာနာဆိုတဲ့ဘာဝယောဂပုံနဲ့လာတဲ့တံပံပုံဟာအယတူရမှာဒါပေမဲ့သမာနာတူတာပါလေဒိဋ္ဌိနဲ့သီလပဲလေအဲ့တော့ရှစ်မှာသမတ်တွဲယူပိုင်းနေပြီဒါသမတ်တွဲပြီးတော့ပါနေပြီသာတဏ္ဍာကတခြားမှာရှားရှားမလို့တော့ဘူးရှိရဒိဋ္ဌိသီလနယတဏ္ဍာလာတဏ္ဍာပဲဗျဒိဋ္ဌိသီလနံလို့နယတဏ္ဍာလာတဏ္ဍာခံရမှာဘာဝတဏ္ဍာကျတော့သမာနာနံလို့ခံရမှာဒါလားသမာနာနံဒါပေမဲ့ဝါကြခင်းကြည့်ကြပါဒိဋ္ဌိသီလနှင့်အယုသီလတို့သည်သမာနာနှင့်တူကြကုန်၏ဒီယဟန်နေမှာအယုလည်းတူတယ်သီလလည်းတူတယ်အယုဆိုတာအရိယာအဓိကထားပြောတာကမက်ဖို့သမာဒိဋ္ဌိမက်သမာဒိဋ္ဌိဖို့သမာဒိဋ္ဌိဆိုတဲ့အယုအပြင်တူတယ်သီလမက်သီလဖို့သီလဆိုတဲ့သီလအပြင်တူတယ်ဒါတော့အထွတ်အထိပ်ဖြစ်တဲ့အရိယာကိုပြောတာဘုဒ္ဓဇင်လည်းဘုဒ္ဓဇင်လည်းရောက်ပေါ်တာတော့ဘုဒ္ဓဇင်ရဲ့ဘုဒ္ဓဇင်ရဲ့သမာဓိတိပေါ့ဒီလဇဘုဒ္ဓဇင်ရဲ့သတုပါရိတုတ်တိဒီလပါတိမောက္ခသံဝရဒီလအမှုရှိတဲ့သတုပါရိတုတ်တိဒီလသမာနာနံကဘာဝတံပံတူမတူဝကြခင်လိုက်တော့ဒိဋ္ဌိဒီလာနိသမာနာနိဒိဋ္ဌိသီလနှင့်အယုသီလတို့သည်သမာနာနှင့်တူကြကုန်၏တူတာလည်းပါလေကွာဟာဒိဋ္ဌိသီလပေါ့ဒိဋ္ဌိသီလဘာဖြစ်လဲကွာဟာတူတာပေါ့ဒါမှမတူဘူးလားအရတူသွားပြီလေရတူမှန်သွားပြီပေါ့ဘာဝသမယဝိသတ္တဘာဝယောဂယဝိသတ္တကသမာနာပုဂ္ဂိုလ်မိလားအယုသီလတို့ဆိုတဲ့ကတ္တအနဲ့တမင်းဒိဋ္ဌိသမာနာနှင့်တူအောင်ပြုတ်တတ်ကုန်၏လက္ခဏာတယုပ္ပစီကျမ်းပါဗျာတတ္တနဲ့နော်အဲစံတော်ပါတာဒိဋ္ဌိသီလသာမင်ညာပဲသာမင်ညာ၌ဒိဋ္ဌိသီလသာမင်ညာဝေသာမင်ညာ၌နယတမံလာတမံကဒိဋ္ဌိသီလနံသည်ဘာဝတမံကဒိ
ကိုနာမဟာတေနာလို့အရင်ဆုံးဖွင့်တယ်ပြီးတော့မှသင်္ချာမဟာတေနာလို့ဖွင့်ပြတယ်မဟာတာမှာကတော့မဟန္တကလာတာပုံရင်းကမဟန္တမဟာတအန္တပစ္စည်းနဲ့ပြီးထားတဲ့မဟန္တကလားခိုင်းက
ကိသန္တာဒီတိုင်းပဲဒီလားခုနေပြီမဟာမမဟာဘုရားပရအန္တလင်္ကကနာဖော်ပြပါသာရကိသန္တာဒီခိုင်ပုတ်ကိသန္တာဒီခိုင်ပုတ်မဟာအန္တခုနမဟာဒေနလို့ပြောလိုက်တဲ့ဖြင့်ဂုံဆိုတဲ့ပုဂ္ဂိုလ်ရှိရထက်လိုက်တာဂုံကတော့အမားတော့မကောင်းတဲ့နေရာမှာလဲခုံလို့ပြောကြတာရှိပါလေမကောင်းတဲ့နေရာလဲမကောင်းတဲ့ခုံပေါ့ဒါပေမဲ့အများအားဖြင့်ဂုံဆိုရင်ကောင်းတဲ့ဘက်မှာပဲတုံးတာကများပါလေဂုံစတဲ့သကလုံးလေးထက်လိုက်တဲ့အတွက်မဟန္တတရာဟာဥတ္တမမြတ်တယ်ဆိုတဲ့အ ਨੇ ကောဟောပါလေလို့ခုနပုဂ္ဂလိကိုကြည့်ပြီးတော့တရနဲ့ပေါ်လာတယ်ပုဇုတ္တမပစုရေတုတံပတ္တိတရိယတုဇာဥဒိစေဝတိအထေတုမဟန္တောသာတုဝတ္တတိမဟန္တရဲ့အလက်6မျိုးရှိရမှာပုဇာဥတ္တမပစုရာတံပတ္တိဣတရိယဥဒိအလက်6မျိုးအဲ့ဒီအလက်6မျိုးမှာဒီနေရာမှာခုနမဟာဒိနာအခိုက်ဥတ္တမမလောဥတ္တမလဲပူဇာပါတာပါပဲညာပူဇော်ထက်လို့မြတ်တာလို့မလားသူဝိဇ္ဇောဆိုရင်မရေတဲ့ပူဇီရေတဲ့ဒီမဟာတော်လဲဆိုလို့ရတာပဲမဟာတိတ္ထဘောဝံကိစ္စတိတိမဟာတော်လို့လည်းပဲဆိုလို့ရတာပဲသာကုဏမဟာဒိနမကုဏနဲ့ပွင့်ပြတဲ့ဖြင့်မဟာဓမ္မမဟန္တသရာဥတ္တမအနေဟောတယ်ခုနဆိုတဲ့သရာလဘကိုထောက်ထားပြီးတော့အနေဟောလေးပေါ်လာတယ်ဗျာတခါအဲ့ဒီကုဏကိုပဲပြန်ကံလိုက်မြတ်တယ်မြတ်တယ်ဆိုတာဂုံတို့ဖြင့်မြတ်တာပါအကျင့်အားဖြင့်မြတ်တာမဟုတ်ပါဘူးဂုံတို့ဖြင့်မြတ်တာပါဂုံတို့ဖြင့်မြတ်တယ်ဂုံဆိုတာကလည်းလူဝမြင့်မြတ်သွားအောင်လုပ်တဲ့ကိုယ်ကလည်းအဓိကတော့ပฏิပတ်နဲ့ပฏิဝေဒနှစ်ခုပါအဘုရားအရိယသံဃာတွေဆိုတော့ပฏิဝေဒအားဖြင့်မြတ်တာပါပฏิဝေဒအားဖြင့်မြတ်တာပฏิဝေဒပြောရင်ပฏิဝေဒရအောင်လုပ်တဲ့ပฏิပတ်လည်းပဲပါသွားပြီဟောအဲတော့မြတ်တယ်ဆိုတာဂုံတို့ဖြင့်မြတ်တယ်ငယ်ရတိပြဘာဝတ္ထမัจจသံဝန္နနာဘာဝတ္ထသံဝန္နနာအကျင့်အားဖြင့်မြတ်တာမဟုတ်ဂုံတို့ဖြင့်မြတ်တယ်အကျင့်တို့ဖြင့်မြတ်ဒီမဟုတ်ဂုံတို့ဖြင့်မြတ်တယ်တနည်းအားဖြင့်ကုဏဟာလျှောက်ခေါ်တာလို့ပြောလည်းရပါတယ်မန္တရာကုံအပြည့်မြတ်တော်ကိုယူပါအချင်းအပြည့်မြတ်တော်ကိုမယူပါနဲ့သရူပစ္ဆာဝိတေသနာတယုတ်ကိုပြတဲ့တယုတ်ကိုခေါ်တဲ့ဝိတေသနာမန္တရာအချင်းအပြည့်မြတ်ဒီကိုမယူရကုံအပြည့်မြတ်ဒီကိုယူရမည်ဟုသိစေတယ်အဲ့လိုကုဏပုဂ္ဂလေကမန္တရာဥတ္တမအနေကိုလည်းပြောပြတယ်ဥတ္တမမှာမြတ်တယ်ဆိုတာအကျင့်အပြည့်မြတ်တာမဟုတ်ဘုံတို့ပြင်မြတ်တယ်လို့လည်းပြန်ဝိကေသနာလုပ်ပြတယ်။မန္တအရာအကျင့်အပြည့်မြတ်တာကိုမယူပါနဲ့ဘုံတို့ပြင်မြတ်တာကိုယူပါလို့သရူပိတ်ချဝိကေသနာတယုတ်ကိုပြန်ပြတယ်လဲဆိုနိုင်ပါလေ။ဆိုနိုင်ပါလေဟုတ်လား။ဘုံတို့ပြင်မြတ်တီအဖြစ်ကြောင့်အာဝိတေတရားဝိတေသနာမှာဝိတေသနာပို့ဖြစ်တယ်လို့လည်းဖော်ရင်တော့ရတယ်လို့တော့လည်းဒါတွေမပေါ်ပါဘူးဒါတချို့ဖော်တာရှိတယ်ဘုနာမဟာဒိနာမှာအေနနာဥပ္ပနဲ့ပွင့်လဲတဲ့ကြောင့်မဟာတာမှာတာဟာနာဥပ္ပဂါရိယပါဆိုလိုအဲ့လိုဖော်တာဘာမှမဆိုင်ဘူးလို့ဒီလားဒီလားဘုနာမဟာဒိနာကအေနကမဟာတာကနာဥပ္ပကိုဖွင့်တာမဟုတ်ဘူးနော်မဟန္တမီချင်းအကြောင်းကိုပြောတဲ့အကြောင်းပြုတ်ပတ်တာဖြစ်တယ်တာမာတာဟာနာဥပကာရိယဖြစ်တဲ့အကြောင်းကိုဖွင့်ပြတယ်အေနမဟုတ်ဘူးနော်ဒါဒီလားအဟိပဟိပပဲဟိပပဲမဟာတာတာဟာနာဥပကာရိယပါဆိုတဲ့သဘောကိုဖွင့်ပြခြင်းမဟုတ်ပါတာဟာနာဥပကာရိယဟုတ်တော့ဟုတ်တယ်ခုနမဟာတေနမှာအေနဖြင့်တာဟာနာယကာရိယလို့ဖွင့်ပြခြင်းတော့မဟုတ်ဘူးဘုမဟုတ်လားအဲ့ဒါကံဝါဖြင့်မြတ်သာဝေယူပါနောက်ပိလေးပါသေးတယ်ပိလေးကသင်္ချာမဟာတ္တကိုပေါင်းတာပါသင်္ချာမဟာတ္တပေါင်းတာနတ်ကျော်လံကုဏမဟာတ္တနာအေဝါမဟာတ္တထခောသင်္ချာမဟာတ္တနာပိမဟာတ္တလို့အဲ့လိုပေါင်းတာပိလေးကပေါင်းတာအညမညသမုတ်စီလို့ပြောရတယ်ရပါတယ်
မဟာတရဟံဥတ္တမအနေကတာဟောတိမဟုတ်ဟောတင်ကြမဟာတာတင်ချဆိုကြကလေးရဥပလေးကမဟန္တရဲ့ပစုရများတယ်တင်ချသူများတာသုံးတာကိုကိုုံကြတော့မြတ်တာသုံးတာကိုတင်ချမဟာတဆိုတော့မြားခြင်းပစုရအနေကိုလည်းဟောပါလို့ပြီလေးကအဲ့လိုပေါင်းဖို့အဲလိုရင်းလေးရတာပဲနော်တယံကာကြီးဝဇ္ဇနကုဏမဟာတေနာပိဟုသောသံဝနနာဖြင့်မဟာတာ၌မဟန္တသရဥဒ္ဓမအနယ်ဟောတိကိုလည်းကကုဏကပြောတာကုဏကပြောတာကုဏတရာကပြောတာမဟာတာ၌မဟန္တသရဥဒ္ဓမအနယ်ဟောတိကို၎င်းသရဟောပိတယတသံဝနနာမြတ်ဤဟူသည့်ဂုဏဖြင့်မြတ်ဤဟူသောအဋ္ဌိပေကို၎င်းမေရတိပြဘာဝတ္တမတ်ကြသံမနနာမြတ်တယ်ဗာလိမြတ်တယ်ဂုံလို့ဖြစ်မြတ်တယ်ဂုံကသူဒီနာမလည်းကြဘာဝတ္တဝမဟန္တယဂုံအဖြစ်မြတ်ဒီကိုယူရမည်ကို၎င်းတတိတွေကထဲနော်အကျင့်အဖြစ်မြတ်ဒီကိုမယူရဂုံအဖြစ်မြတ်ဒီကိုယူရမည်ကို၎င်းတေုကြပိတယတသံမနနာအဲ့ဒါပြီလေးရဲ့ဂုံတို့ဖြင့်တာမြတ်ဒီမဟုတ်အရေတွေအပြင်လည်းအများကြီးဟူသောအဓိပ္ပာယ်ကို၎င်းရလေတာလဲခုနပြီလေးရနော်ဂုံတို့ဖြင့်တာမြတ်ဒီမဟုတ်အရေတွေအပြင်လည်းအများကြီးဟူသောအဓိပ္ပာယ်ကောဝါမဟန္တသာဥဒ္ဓမအနေကိုသာဟောဒီမဟုတ်ပါစုရာအနေကိုလည်းဟောဤဟူသောအဓိပ္ပာယ်ကို၎င်းသူတို့ကအဓိပ္ပာယ်ဒီလိုပဲပမာစကားနဲ့ကွန့်ပြီးတော့ဖြေတာပဲရှိတယ်နော်ဂုံတို့ဖြင့်တာမြတ်ဒီမဟုတ်ဟောဒီမဟုတ်ရဲ့ဂုံပေါ့ကိုနေထရင်ယဟန်အပေါင်းဒီဂုံလို့ပြန်တမ်းမြတ်ဒီမဟုတ်ရေတရားပင်လည်းမြတ်ဤဟူသောအဓိပ္ပာယ်ကို၎င်းမြတ်တာနဲ့များလေဆိုမယဟန်အပေါင်းထည့်ပြောဝါမဟန္တတရာဥတ္တမအနေကိုသာဟောဒီမဟုတ်ပစုရာအနေကိုလီဟောဤဟူသောအဓိပ္ပာယ်ကို၎င်းဘာဝတ္ထသံဝန္နနာအဓိပ္ပာယ်နဲ့ကိုဖွင့်ပြတော့ကြောင့်ဘာဝတ္ထသံဝန္နနာအဲလို့ဟောဗျာဟဲ့သုံးကြကလောက်စားသာယဝဇာနာယဂုဏမတေနဝိဟုသောသာနာပတေဝါဒာနာယမန္တတရာဥဒ္ဓမနသုဒ္ဓမနဘောတိတိကို၎င်းသာဝနဘုံများသောကြောင့်ပိယရသာဝနနာမြဲယူသည်ဂုံတို့ဖြင့်မြဲယူသောအိဋ္ဌကို၎င်းဝါမေဘိဗေနကိုဖွင့်ပြတော့ဘုံများသောကြောင့်ဘောဒသာဝနနာဝါမန္တယအတိအပြင်မျက်စီမောဂုံအပြင်မျက်စီကိုမြတ်ဒီကိုမြတ်ဒီအဖြစ်ကိုယောမိဖြစ်ကို၎င်းသတ်ပြောဒါနာဘုံများသောကြောင့်ဘိညာဏသာဝနနာယံအပေါင်းဒီဘုံတို့ဖြင့်သာမြတ်ဒီမောဤအတွက်အပြင်းလီမြတ်ညာဤဟူသောအိဗ္ဗံကို၎င်းနိဗ္ဗာန်ဘုံများသောကြောင့်ဘောဓသာဝနနာဘာမန္တတရာဥဒ္ဓမနကိုသာဟောဒီမောပသူရနကိုလီဟောဤဟူသောအိဗ္ဗံကို၎င်းဧကံဘုံများသောကြောင့်ဘာဝတ္တသာဝနနာတက္ကရာဇာတိစေပါတိအဲလာရရဲ့နောက်ကလည်းဒီအောင်နိမိပြီးခေါ်လိုက်ရသွားပြီပင်ချာကပစုရာပြောတာဟုတ်လားဟဲ့ဒီလာဆာယကာဇီဝဇာဘုနာမယနာမိဟူသောသောနာပတ်ဖြင့်မဟာဒါနယမန္တတာဥဒ္ဓမနဟောတိပိကို၎င်းသတ္တောနကိုဘုရားသောကြောင့်သတ္တောပိယတသောနနာမြဲဤဟူသည်ဂုံတို့ဖြင့်မြဲဤဟူသောအိဗ္ဗံကို၎င်းဒေဝနာကဘုညာသောကြောင့်ဘာဝဒသောနနာဝါမန္တအယအပြာဖြင့်မျက်ဒီမောဂုံအားဖြင့်မျက်ဒီကိုယူရမည်ဖြစ်မူ၎င်းယောသောဘုညာသောကြောင့်ဉာဏ်ပိယတသောနနာယံအပေါင်းသည်ဂုံတို့ဖြင့်သာမျက်ဒီမောအရေတအပြင်းလည်းအများကြီးဟူသောဒေဝမူ၎င်းဒေဝနာကဘုညာသောကြောင့်ဘာဝဒသောနနာဝါမန္တတရာဥဒ္ဓမနေကိုသာဟောဒီမောသူရန်တို့နဲ့ဟောဒီဟူသောအိဗ္ဗံကို၎င်းနိဗ္ဗာန်ကိုဝိညာဉ်သောကြောင့်ဘာဝဒသောနာကမရာဇာပိသေပါသည်အေးအဲ့ဒီအခေမဟန္တဝိဇ္ဇောဆိုရင်မဟာတိတိမဟန္တောလို့ရင်းကတော့မဟာတိတိမဟန္တောအဲ့ဒါကိုတနက်ကလေးဖော်တဲ့မဟာတိတထပါဝံခိသတိတိမဟန္တောဝိသေသနာပါတိုင်းကုဏ္ဏပေါ့မဟာတိတထပါဝံခိသတိတိမဟန္တောဟာဒါကရောက်ချင်းအနစ်ပါပဲကွာဘယ်ရောက်တာလဲဆိုမြတ်ကြီးဖြစ်တော့ရောက်တာပါအဲတုံးကညောက်ကောင်းမယ်မာနီတရားပေါင်းကိစ္စဒီဒီမန္တောတဲ့အာနိယမနိယမရာဘ
ုသံဃောအတ္တယံပေါင်းပြီးသစ္စာပေါင်းမြတ်ဒီအပြည့်တော်မဟာဒီကိစ္စတိရောက်တဤသီကသမတို့ကြောင့်သောဘိကုသံဃောတို့ယံပေါင်းပြီးမန္တောမန္နမိမဟာဒီသစ္စာပေါင်းကိစ္စတိတိကကရုဒါနာကေဝိတောမန္တောကကရုဒါနာကေကောမန္တောကကရုဒါနာကေဘောမဟာဒအန္တပစ္စည်းရာဘောင်းတဏ္ဏရောက်တော်ခြင်းအပြင်ဖြစ်တော်သီလသမာဓိပညာပြဋ္ဌာန်းသောသီလသမာဓိပညာပြဋ္ဌာန်းသောမဟာကုသိုလ်ကလေးမဟာကုသိုလ်မဟာဝိယန္နသံဃောသေတောဘာဘောမောချာမယဤဘာဖို့မဟာကုသိုလ်သောတာပန်မှာရှင်အနန္တတပါးလေးကျောင်းတယ်ဝါဖို့ဖို့ဖို့ဝါแล้วก็ชุบขึ้นไปโพฮะมาๆแม่แม่ละโพมาจ้าปุ๊ดิ่ะแค่น่ะเว้ยกว่าอาญายันบ้องนี่ตานันนายอมต่อเตียนเพชรต่อทีนะตมารีปัญญาเจริญต่อโพกูจะมาวรีอ่ะแหละหอบป่ะแหละโพติตุบะมาวุโตมาวรีอ่ะโพติตุบะขอจาดิขอจาอภิยะอีมากูจะมาวรีอ่ะก็แล้วจินจาไปได้ရှင်ဟုတ်ล่ะအာဘုဒ္ဓကျင့်တဲ့ကျင့်တဲ့အချိန်ဘုရားတော်ရပြီးတဲ့အရိယာရဲ့အချိန်မရောက်ဝင်သားနိုင်တဲ့ပုံပြောတယ်မက်ကတော့ရတော့ရတယ်မက်ကဒါပေမဲ့မတုံးကရခဲ့တာပေါ့ဒီအချိန်မှာတော့မမရှိတော့ပါဘူးဒါမရတဲ့အချိန်ကြီးတော့မေဖို့စိတ်တပတ်ရရပါတယ်ဒါကမာရယောကမာရယေဟာကယံဘောဟိတဏနာရောက်တော်ခြင်းအမည်ဖြစ်တော်ဒီကသမာဓိပညာပြဋ္ဌာန်းတော်မာဟုသောမာဝိယနာမစတိဘောမချာရေမာဟုသောမာဝိယနာတံသေတောဘာကိုရာဤမောချာဟာမာဟုသောမာဝိယနာတံသေတောဘာကိုမောချာပင်ရာဤဝါမေဖို့စတိဘောဘာဝါမေဖို့သေတောဘာကိုမောချာပင်ရာဤမက်ကတော့ຢາတော့ຢາຢາခဲ့ခြင်းအချင်းလေးကိုမှတ်လာကျေးရဲ့သောသေတောကံဤကျေးရဲ့သောသေတောဘာကိုဘုရင်ဗလာပင်ရာဤနောင်နောက်သောသေတောဘာကိုကံဘုရင်ဗလာပင်ရာဤအနာပိယကာဓမ္မောဒာဘုမောဒာဘလုကံသာရုပြမသောယံဒီအပြည့်သောရောင်းတန်းသောယံပေါင်းကိုရ၏သို့သောသို့သောသို့သောပဲသို့သောပဲယာညာတော်လီဟေ့ဝိညာဏဘောပြသောကြောင့်သွားပကိသောအနာဘောဂမောဒာဘာနာအပြည့်ရ၏အေးတဏိမဟိယတေပူဇိယတေတိမဟံတောဟုတ်တယ်မအခက်ကြတော့ကမ္မတရဏလေးရတယ်လေဒါကြောင့်နံပါတ်5မှာတော့မှတ်ခဲ့မလားကုဏမဟာတာအဲမှာဘောရေဝရတိစီရတော့ကမ္မတရလည်းပဲရနိုင်ပါတယ်မိရေတေပုံစီရေတေတိမဟာတော်တို့ပြုဏလာဖြစ်တဲ့ကြောင့်ကမ္မတရလည်းပဲရနိုင်ပါတယ်စစ်ထဲမှာနုံတန်တာပါလို့မှတ်ခဲ့တာဟုတ်လားတော့မိရေတေပုစီရေတေတိမဟာတော်ကံကတအဖြစ်ဆုံးတဲ့သတ္တပညာပြဋ္ဌာန်းသောမဟာကုသိုလ်မဟာပရိယာဉာဏသံပြုတ်စိတ်တုပ္ပဘောမုခ္ခာအပြင်ရ၏။နန္ဒရောဤတဏ္ဏ၌ကုသောသောအခြင်းအမြင်ဖြစ်သောသတ္တပညာပြဋ္ဌာန်းသောမဟာကုသိုလ်မဟာပရိယာဉာဏသံပြုတ်စိတ်တုပ္ပဘောမုခ္ခာအပြင်ရ၏။ကမ္မရပရိယာကတောအတတ်သောယံပေါင်း၏။တောအတတ်သောယံပေါင်း၏။ကမ္မနာပညာတတိကိုဘုလူပဇာအပြင်ရ၏။အန္တပရိယာကတောမုခ္ခာဘုလူပဇာလူမြမသောသန္တုရောတိကုသောအတ္တယံပေါင်းကိုရ၏ဟုတ်ပြီသို့တော်သောမယနာတော်လီဝိသနာဘောဖြစ်သောကြောင့်သွားကတိတော်အန္တဘောကုန်သောဗရဏအပြင်ရ၏ဥသမအခိုက်ကုဏမဟာတအခိုက်ကမ္မသာဝနာလေရနေနေလို့မှာနော်ရေတေပုဇေတေတိမဟာနိဗ္ဗာန်အလွယ်ချလို့ရတယ်ရေတေပုဇေတေတိမဟန္တောအလွယ်ချလို့ရတယ်တကတင်ချာမဟတေနပိခုနာပဲနိမိလို့ရတယ်မဟန္တတရာခုနာပုဇုတ်တမပသုမရိတုစတဲ့အနည်း၆ပါးတော့မှာ
Pasura, a measure, a nego, hore, look, in charge, to that, to a paper, a piano. And Yamahadinabi would do down, Nabi Mahadane Mahandadra. Pasura and a Pasura, a nema da in Yara. Pasura and a hodi wallavandra hobbyata. Mary hoodie, a red abbey, and Mary hoodo a day by wallavand. Yara, a red yara. Oh, abbey, and Yara, I go down hoho. I think I've been mad. I live your amma hobo. I yield you, Nara, who your air. Yari, who dear ye do have him, Yari, who do they be all about. Bawata. Wa Mahanda, I ya, I ye do have him, Yadi, who you are, me will about. I think Sati, Ponsati, Nara, who me, I ye do have him, Yara, who you are. Ah, I think they got him, Yaji, and Yaji, that will be all about food. ไอ้เยดเนี่ยล่ะมาอย่าต้องชื่อเราบอกล่ะบาเจนติกก็เลยเนี่ยเราเนี่ยบาเลยคงนี่แหละเป็นญาติบาสภาอันนี้เนี่ยบอกมาซ้ออริยามากคงเนี่ยอนันตะเว้ญาติเว้เออมหันตะอ่ะคงอาภิญญาเราอยู่ไม่อยู่อ่ะไอ้เยดเราเป็นญาติกูอยู่บาจุจาปิติยะถ้าเราวิเกติยะไม่รู้วิเกตนาบ่ผิดแต่ซะแล้วก็ลุกๆลงเนี่ยถ้าเรียนบ่บ่าวอ้อปีเลยอ่ะ ยะหังอปองเจเยตุอะเปญตัมมะติมโหกุณโณภิญเลมะยิหุโดเดเปโวละกังวามหันตะตระปะสุระอะเนกุตาโหติมโหอุตตมะอะเนกุเลโหยิหุโดเดเปโวละกังภาวะทะอะตะวะทะสิยาติสิบาติเอ้อะลุกะหละ ဟာဒီဘောဂတိအနေဟောတယ်မဟာဒီခေစတိတိမဟန်တော်ဘေယောက်ထာလဲဗျာဘဟုလာဘာဝံမြာဒီဖြစ်တော့ခေစတိရောက်တတ်၏လို့ဟောပေးတယ်မဟာဒီဘဟုလာဘာဝံခေစတိတိမဟန်တော်ဘဟုလာဘာဝံမြာဒီဖြစ်တော့ဘာဟာဒီခေစတိရောက်တတ်၏ဣရိတတမထောကြောင့်မဟန်တော်မဟန်တမိမြာတော်ယဟန်မြာတော်ယဟန်ပေါ့ရိုက်ထဲ့တုံးတာညကောင်းလား Yang bangun jalan naik. Yang bangun jalan naik. Yang dia pergi jauh jauh jalan jalan.
Happy one. Không được con này mẹ xem nên gọi là ô bà mày à con nhà đó hôm nay là trí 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 là tâm nhé nhá tên khá đá tên bà tên là tâm nà gần nhìn là thì hắn đi à con là trí trí là á miệng tu tố á miệng con nhà bà đấy bà ấy về bà ấy à nhá ta nhá ta bà quá gì thế mì xí bà bú xí đẹp hà mô mà hô bà bú à tập ba phụ tập ba này tao gì thôi à ba thế biết nà ba bông nó à nà sa bố biết à nga ba bông nó à nga sa tập ba yo biết à ba đi à rồi à nga sa đi à tập yo biết à ba nga à rồi à nga sa nga à tập ba yo biết hello rồi à à ba đồ bông chín cái số tiền này chỉ đại số này là ba anh làm bao đấy đó hả? Ma đại ya ma đại ya ba yam bồi đà na yam na di vi do ya do di vi do ta di hậu bảo luôn hả? Ai giờ mà mất đi là phô đi là đi, thế thì là mất đi mất mất đi thì phô đi thì gì hả? ตะบารอดาบอตะคะไอ้หิบันน่ะเจ่นน่ะพอแล้วบ่าวเฮ้ตรงดะคุณนามหาเตนะปิเตนชะมหาเตนะปิโหโซตาวนนาภิตะคู่จิตะคู่จิพอไปดอกเนาะนะคู่ป้องดอกพอแล้ว อาวีนะบะเพ็ญสินใจในคัสสวดสวดเลยบ่ฮะโพธิ์ธรรมนะบะเพ็ญสินใจในคัสสวดสวดเลยสวดเลยบ่ฮะตอนนี้มาพอดีเลยจะไม่เอาจองสวดเลยบ่นะบะเพ็ญหอบิ Happy boy, what was it? Mahanda, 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 Mahanda,
တိဟာတွန်သမတ်အမျိုးအစားပါတပုတ်ပြောင်းနေလို့သမတ်လို့မထင်ရှားလာပါတကယ်တော့ဧကတိဟာသမတ်အမျိုးအစားနော်ညက်ကောက်တော့တွန်သမတ်တဲ့မဲ့ညက်ကောက်ရတယ်ပေါင်းကြတာဧကတိတ္တနော်တပုတ်ချင်းကြတော့ကိတ်ပတ်သွားတယ်ဒီဒီဒီပဲအပေါင်းကြတော့သံဝနာကနှစ်ချက်မလို့မဟန္တောစမဟန္တောစမဟန္တောမဟာစမဟာစမဟာဟာလားအဲ့လိုပြပါလို့ပြောတယ်အဲ့လိုပြပါတခါခါခွေးရောက်သွားပြီခါခွေးရောက်ရင်အရင်တော့ပြောပြတယ်ဝိထာရဝိကြသင်္ခေပဝိကြရဲ့တံဝန္နနာပါဝိထာရဟာတံသင်္ခေပကိုပဲတောင်းနေတတ်ပါတော့ပြီးတော့ပြန်ဖော်လို့ရပါတယ်အခဝိဟာကာကြီးကိုပြန်ပြောတယ်ဝိကြနော်ကာကြီးကိုပြန်ပြောတယ်ဝိကြခါဝိနုကငယ်တော့ဟာကာကြီးပြန်ပြောတယ်ဝိကြကာကြီးမှာပါပြန်ပြောတယ်ကုဏတင်မဟာတင်နာကိုပြောမှာပေါ့ကုဏမဟာတင်နာပဲဆိုင်သေးတယ်သင်္ချာမဟာတေနာကဟိုအောက်ကဃာကြီးကျမဆိုင်တယ်။ဃာဝိနေကနေကခုနမဟာတေနာနေဆိုင်တယ်။ဒါခုနမဟာတေနာမှာပါတဲ့ခုနမဟာတပုဂ္ဂိုလ်ဟာခုနေဟိမဟာဆိုတာခုနေဟိမဟာခုနေဟိမဟာတံခုနမဟာတံဓမ္မမဟုမဟာကမဟန္တနဲ့တူတူပဲလေခုနေဟိမဟန္တောခုနမဟန္တောလို့တတ္တတပရိတွဲပါယံသမကရိုင်းအနေဟောပါတဲ့ဓမ္မသလင်္ကထာအတော်ဒါဇာတိစေပါခါခွေဝိထာရကြောကာကြီးကသင်္ခေပမှာပါတဲ့ခုနမဟာတေနာကိုတောင်းနေတတ်ပါပြန်လို့ရတယ်လို့မှာပါဟုတ်လားဝိထာရဟာသင်္ခေပကိုပြန်ဖွင့်လာပါဘာယံကုနေဟိပိမာခါခွေဝိကျနေကုနေဟိပိမဟာဝုဒ္ဓတောင်းဝနာဖြင့်ခုနမဟာတေနာ၌ခုနမဟာတပုဂ္ဂိုလ်ကုနေဟိမဟာတံကုဏမဟာတံဟုဝါကုဏမဟန္တပုဂ္ဂိုလ်အထက်ကသူကမဟာလောကွင့်တော်မဟန္တနဲ့တူပေါ့ဝါကုဏမဟန္တပုဂ္ဂိုလ်ကုနေဟိမဟန္တောကုဏမဟန္တောဟုတတယတပရိသမဝဇနထပြုရမြေဝရဘံဗိဒာနတ္ထတံဝနနယံသမကရံအနေဟောဒီဘောလောသမထေတော်လည်းငါကိုဖွင့်ပြသောကြောင့်သမာဓိလင်္ကတတောင်းဝန္နအတ္တပဒါစီယာတိစေပါတိအဲ့လိုကုဏ္ဏဟိမဟာကဘုရားကုဏ္ဏမဟာတ္တကိုပြန်ဖွင့်တာလို့အဲ့လိုမှနာနာဥပတိကဖွင့်ရပြတပ္ပုရိတကြံစရာရှိကပုံနေတော့ကပေါ့ဝိပမတူပဲနဲ့ဖွင့်ပြမယ်ဆိုရင်တပ္ပရေဘာနာမည်ပေးမလားရှိရဝိပရဲ့ရှိပုတ်ရဲ့ဝိပတ်ကိုကြည့်ပြီးတော့နာမည်ပေးပါတခါအဲ့ဒီခါခွေးမှာသောဘိက္ခုတံခောသောဘိက္ခုတံခောကကုဏမဟာတမှာပါတဲ့ကုဏမဟန္တဆိုတဲ့ဘာဝယောဂပေါ်ရယဟန်ပေါင်းကိုယူပါမဟန္တောနေမှာတူတူပဲလေမဟန္တောနေမှာနာမကုဏ္ဏပါအဆုံးပြကြလဲမဟန္တောနေမှာမှန်ကြီးပဲအဲ့တော့ခုနမဟတ္တကိုကောက်ထားမို့ခုနမဟတ္တမှာပါတဲ့ခုနမဟန္တဆိုတဲ့ဘာဝယောဂပေါ့ခုနမဟတ္တမှာတတတမလာတမဟိတမခံခဲ့တော့ဘိက္ခုတံဃာတခံခဲ့တယ်မလားရအဲ့ဒါပဲဟုတ်လားဒါကြောင့်သောဘိက္ခုတံဃောကိုသောတံဝန္နာဖြင့်ခုနမဟတ္တ၌ခုနမဟန္တအယယဟံအပေါင်းကိုယူရမည်ဟုသိစေပါတိတေယုဇ္ဇပိတယထတံဝန္နာမိအဲ့လိုပါလားသဗ္ဗေကုသံဃောဟုသောတံဝန္နာဖြင့်ကုဏမဟာတ၌ကုဏမဟန္တပုတ်အယယဟံအပေါင်းကိုယူရမည်ဟုသိစေပါသည်ယုတ်ချက်ပိတယထတံဝန္နာတခါကံရဲ့သ
ဒါနဲ့မှာတိလက်ခံမှာကျတော့အပိသတ္တာတိကုဏသမဏဂတ္တတပါရာဇိကံမှာကျတော့ယတမယောတ္တပိစီမကောသောတ္တပ္ပနောတတမယတမရှိတော့တတမပေါ်မှာပေါ့တိလက်ခံမှာကျတော့အပိသတ္တာတိကုဏသမဏဂတ္တမှာအပိသတ္တအပိသတ္တာတိကုဏလာကုဏမဟန္တမှာကုဏအယအပိသတ္တာဇတဲ့ခုံကိုယူပါလို့အဲ့လိုသယုတ်ထော်တဲ့ပုတ်လို့ယူလို့ရပါတယ်ဗျကုဏမဟာတနဲ့ကုဏမယအပိသတ္တသသောဂုံကိုယူရမျိုးတိရပါသည်လို့ဒီလက်ကမှာအပိသတ္တဒီကုဏသမဏဂတ္တမှာဖော်လို့ချင်းအဲ့ဒါလိုဖော်ပေါ်ဗျကုဏမဟာတမှာကုဏကိုအောက်ထားပါတခါခါနဲ့ပါရာဇိကမှာပါတဲ့ဟိပကယလမယောတတပိစီမကောသောတ္တပနောဒါပါလဲဆိုတော့ကုဏမဟန္တယကောက်တာပါပဲကုဏမဟန္တအယအယုဆုံးကစားကောက်ပြတာပေါ့ကုဏကုဏေဟိမဟာအယကုဏမဟန္တအယအယုဆုံးနောက်ပိဆုံးသောတာပန်မှစ၍လူရမည်လို့သိကြပါလေပုထုဇဉ်တပါးမှပါပါဘူးတဲ့ပုထုဇဉ်ရဲ့ဒီလသမားဒီပညာကုံတော်မှနေနေတော့ဘုံမှမဟုတ်ပဲနော်အကြီးအယရိယာဆိုတော့ဘာပြောဖို့တို့တော့မလဲယတမယောတ္တပိစီမကောသောတ္တပန္နောယတမထားလိုက်ယောတ္တပိစီမကောသောတ္တပန္နောသောတံဝန္နာဖြင့်ကုဏမဟန္တအယကုနေဟိမဟာအယဝါကုဏမဟန္တအယအယုဆုံးနောက်ပိဆုံးသောတ္တပန်ပုဂ္ဂိုလ်မှာစရွေယူရမည်ဟုသိစေပါသည်အယုဆုံးကလည်းပိုက်ကြသောတ္တပန်လည်းတပါးနဲ့ပါပါတယ်ရှင်အာနန္ဒတပါးနဲ့ပါလာပါရှင်အနန္ဒာကိုရေပြီးတော့ဒီစကားပြောတာပါဘုနေဟိမဟာယကုဏမဟန္တအယအယုဆုံးနောက်ပေဆုံးသောတ္တပံပုဂ္ဂိုလ်မှာစားပြေယူရမည်ဟုအတ္တကထာဆရာတိစေပါသည်ဒေဝကြောင့်လည်းကိုဖွင့်ပြသောကြောင့်ပိတိယသာတံဝန္နနာယောတ္တပိစီမကောသောတ္တပံနောနောဒေဝကြောင့်ပိတိယသာနောကုဏမဟန္တကိုကောက်တာနောကုန်အားဖြင့်မြတ်တဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်ဒီလဲဆိုတော့ကောက်ပြတာနော်အယုဆုံးနောက်ပိဆုံးသောတာပန်ပုဂ္ဂိုလ်မှစ၍ဟောတာအဲ့ကောကုန်ဘောရဟန္တာလေးအယုဆုံးနောက်ပိဆုံးဒါအငယ်ဆုံးအနိုင်ဆုံးအနိုင်ဆုံးကကုန်အားဖြင့်အငယ်ဆုံးကသောတာပန်သူအတွက်ကတက္ကရာကဟာတက္ကရာကတော့မှတဘာမှမပါပါဘူးနာကံအနာကံတဘာမှမပါပါဘူးရေရ99ဘာရဟန္တာလေးပါသောတာပန်ကစားယူပါအယံကံဝိဇ္ဇသံဝန္နာဖြင့်ကုဏေယိမဟာယဝါကုဏမဟန္တအယအယုဆုံးသောပေဆုံးသောတ္တပံပုဂ္ဂိုလ်မှစရွေယူရမည်ဟုအတ္တကထာဆရာတိစီပါတိယုတ်ကြပိတိယုတ်ကြနေကိုဖွင့်ပြသောကြောင့်ပိတိယထသံဝန္နနာအဲအဲ့လိုဟုတ်လားတခါကကြီးလင်ချာရပြီမဟာအဲ့ဒါကိုတတ်တတ်ဖို့ကုဏကုဏေဟိပိမဟာနဲ့တူတူပဲနိမိဘူးတော့ဖို့တင်ချာရပြီမဟာဆိုရင်ဟောကာကြီးကတင်ချာမဟတ္တေနကိုတင်ခေပမှာပါတဲ့တင်ချာမဟတ္တေနကိုအဖွင့်ခံကောင်းဝင်တက်ပါလုတ်ပြီးဖို့ပါမဟတ္တပုံရင်းကိုပြန်လှည့်ဖို့မလိုပါဘူးတင်ခေပထဲမှာပါတဲ့တင်ချာမဟတ္တေနကိုဖွင့်ပြတာပါတင်ချာမဟတ္တကုဏဘာဝတန်တိုင်းတင်ချာရမဟတ္တံတင်ချာမဟတ္တံပေါ့အတွင်းကဘာဝယောဂဘာဝတမ္မပုတ်ပြောင်းယူမယ်ဆိုရင်တင်ချာယမဟတ်တင်ချာယမဟန္တောတင်ချာမဟန္တောလို့တတ္တယတ္တပရိပြောပါယန္တမကရိုင်းအန်လည်းဟောပါလေလမတလင်္ကတအဋ္ဌကတာဆရာပြည်စီပါသည်လို့အဲ့လိုပေါ့နော်ခာဇီဝကျန်နဲ့တင်ချာယပိမဟာဟုသောတံဝန္နနာဖြင့်တင်ချာမဟတေနနဲ့တင်ချာမဟတပုဂ္ဂိုလ်တင်ချာယမဟတံတင်ချာမဟတံဟုမဟာတတန်ထတာတကယ်ရဟန်းရတာမဟန္တပါဝါတင်ချာယမဟန္တောတင်ချာမဟန္တောဟုတတယတ္တပရိသမဝတ္တနထတုယမြောတော်ံပိဋ္ဌနတ္တသံဝန္နံယံတမကရဟနေဟောတိဝရောံတမတ္တလင်တမတ်ပြေတော်လင်အနိကောပွင့်ကြသောကြောင့်တမတ္တလင်ကတ္တသံဝန္နံအဋ္ဌကတာဆရာတိဒီပါတိနောက်ကဟိပကလေးကပင်စတတ္တဆိုတဲ့ဟိပကလေးတင်္ဆာတတတင်ချက်တာမှာပင်စတတကတင်္ချာမဟတ္တမှာတင်္ချာမဟန္တအရာ900ကိုယူရမည်ကိုသိစေပါသည်အရေးတက်များလေပြောတယ်ဘယ်တော့များလာလဲ900ပါဒါဆ
တင်ချာကိုကောက်တာတနည်းအားဖြင့်တင်ချာမဟန္တကိုကောက်တာတင်ချာမဟတ္တမှာထောင်တင်ချာမဟန္တအရေးကြီးများတဲ့ပုဂ္ဂိုလ်သောတပန်စတဲ့အရိယာ900ဒါကြောင့်ပင်စတတ္တဟူသောတံဝန္ဒနာဖြင့်တင်ချာယဝါတင်ချာမဟတ္တနဲ့တင်ချာမဟန္တအယ900ကိုယူရမည်ဟုတည်စေပါသည်ပြုကြပိတ္တယထာသံဝန္ဒနာအဲအဲ့လိုဟုတ်လား900ယူရမယ်ခုနကမဟန္တအယအယုတ်ဆုံးသောတပံငါစယူပါဆိုတာမျိုးလိုပဲပိသတတကလည်းအာ900ကိုယူပါပိသတတသံဝန္ဒနာဖြင့်တင်ချာယဝါတင်ချာမဟန္တအယ900ကိုယူရမည်ဟုတိတိပါတိယောက်ျားပိတရတသံဝန္ဒနာငါဝဲကြဘေကုဏတန်ငိနာဘေကုတန်ငိနာသွားလဟုကနိနေဖွင့်ပြတာဟုတ်ဗျကရုကာနိဖွင့်ပြရင်ဒီလက်ခံမှာအတိုင်းပေါ့ဘေကုဏံတန်ကောဘေကုတန်ကဒေနာဘေကုတန်ကိနာလောဘတရားခံမိမှာဖွင့်တာကရုကာနိဒီကတော့လဟုကနိရဲ့တန်ဖွင့်တော့တယ်တကယ်ဝိဇ္ဇောဆိုတာပထမတန်နေပဲဆိုရပါတယ်တတရံတန်နေဆိုတာကတော့လဟုကနိနဲ့အမြန်ပြီးအောင်ဆိုတာလို့ပဲဒီကအဘဘော်တဲ့ကဒီတန်မဖော်ရဘူးမဝေကြသံဝန္ဒနာပင်ဘိက္ခုနံသံဃောဘိက္ခုသံဃောဟုသတိတပရိသမဝဆနထပြုရမည်ဝလကဗိဒနတယင်းသမသံဗံအနေဟောတိဝလကသမာဒလင်္ကထာဖွင့်ရုပ်ဖွင့်ခြင်းမဟုတ်ဘဲနဲ့ဘိက္ခုနံတန်ခေနလို့ဖွင့်လိုက်တဲ့ဖြင့်အာဘောလေးတစ်ချက်ထည့်ပေးရမယ်ဘိက္ခုနံတန်ခေနကိုဖွင့်ပြခြင်းသည်လဟုကနိယာပင်ဖွင့်ပြခြင်းဟုသောအိဗေဝလကဟောဒီပေါ်ရဘေကုဏတံကိနာကိုဖွင့်ပြခြင်းဒီကရုကနိမဟုတ်လဟုကနိအပြင်ဖွင့်ပြခြင်းဟူသောဒိဗေကို၎င်းလဟုကနိတိဟူသောဒိဗေကို၎င်းအတ္တကရာဆရာတိစီပါသည်အဘောရှိစေမဟုတ်ဘဲနဲ့ဘုရားတာဒါလေးကကြားဖြတ်စကားလုံးလေးဘာဝဋ္ဌာလေးထက်ပေါ်ပါဘေကုဏတံကိနာကိုဖွင့်ပြခြင်းဒီကရုကနိမဟုတ်လဟုကနိတိဟူသောဒိဗေကို၎င်းဘာဝဋ္ဌာသံဝန္ဒနာတက္ကရာဆရာတိစီပါသည်အဲ့လိုဟောလားတက္ကနာကဲပြီပြန်နော်အာပေဒပေဒသံပံသံပံနေဖြစ်တဲ့စัจ ཅ ံတံမောထာနုဇာအဖြင့်ရဤပုံလုံးအရာယဟန်တို့ရဲ့အပေါင်းကိုရဤလို့ညာလဲကောက်ခဲ့ပြီပြီပြောနော်ဟောငါပြီးတော့စလုံးညာဒိဋ္ဌိတိလာသမေညာတင်္ခတတင်္ခတေနသမဏဂဏိနာတိအထောအထော၃မျိုးမှာဒိဋ္ဌိတိလသမညာတင်္ဂါဒတင်္ဂါဒေနာတိအထောကတတ္တထအထောလို့ခေါ်မယ်သမဏဂဏိနာတိအထောကဒုတိယကအထောလို့ခေါ်မယ်တတ္တထအထောပြောရင်ဒုတိယကအဲဘာအတိပါယထအထောလဲဒိဋ္ဌိတိလစသည်ခေါ်လိုက်ရင်တို့လို့ပါတော့ပါပြီနော်ဒိဋ္ဌိတိလသမညာတင်္ဂါဒတင်္ဂါဒေနာတိအထောတော့ကအထောထိုက်လိုက်စားရဲ့လှမ်းစားရဲ့တတ္တထအထောတရဏေအားဖြင့်ဖွင့်ပြခြင်းဖြစ်တဲ့သမဏဂဏေနာတိအထောကအပိတိယတအထောအရသောအားဖြင့်ဖွင့်ပြခြင်းဖြစ်တယ်လို့အဲ့လိုခွဲကြည့်ဝိဇ္ဇာနာမခွဲတဲ့အခါမှာသရထဒီပယအထောတို့ဒီပယထအထောတို့ဆိုတာဝိထာနာဝိဇ္ဇာနာမဖြစ်တတ်ပါလေပိတိယတအထောတို့ယံခာယံခာပက္ခန္တရတဘောလဲတက်ရောက်တာရှိပါတယ်တော်တော်လဲဝိထာနာဝိဇ္ဇာနာမထဲမှာပဲကျုံးဝင်ပါတယ်ဘဂန္တရသဘောစရာအရင်ပြောတဲ့ပဲရိန္ဒမေတိတိယရိနမောရာဇာရာဇာဟုသောဝကြသည်အရိနမောဘုယိဗိဒနာထာတိဟုသောဘုမာတပါဗိဒိယထာတိဟုသောဘုတပါဟုပြတဲ့ကြောင့်ဘဂန္တရဒါတို့ပြောတာသမဏဂဏိနာတိအထောရထောတို့ပဲဘေကုတံကနာဘုယိဘေကုတံကိနာဘုယိဝသနထာတိဟုသောဗိဒနာထာတိဟုသောဘုမာတပါဗိဒိယထာတိဟုသောဘုတပါဟုပြတဲ့ကြောင့်ဘဂန္တရဝကြဒါပြောတော့နာမည်လေးကိုကြည်ပြီးတော့ခွဲတဲ့အခွဲပါဒါပေမဲ့အထောပါရင်ဒိဗ္ဗယောအထောရှိကဘုံနာဘောပြစကကြာဝိထာရနဲ့ဝိကြရမကနေရာယူသွားပါ
Nakaka poyame, titi di la damina, think hard di now with the car. Tamanakani now with the car. Nakaka poyame. Titi di la damina, think hard, think hard, never tata at top shitted where Paiko tanginama, tangi na to the Bogoli of Punjava. Tangi na to the Bogoli, no? Paiko tanginama, tangi na. Adi tanginago. Thank God, Dinalo, come hot in Shadia Pone, Pumpia de Jan, Pido Hanata, Cardo, the Caria, two Jim Pumpia de Jan, Tangaye, WC Le Pore, Anne Le Pore, Parana Le Pore, no, Canhole Pore, Camadarana, WC Caria, Tin Shadia Pone, Caria, two Jim Pumpia de Jan, and now Cardap, you there, so they didn't got up Caria and Pumpia de Jan. Tangga hal eh hana dapat belok pola ni, no? Tengah dah lalu jual tu pun hana ya channel le pola barai. Tan sisi dah hana dah, pungsu cint tan hata ane hoba le. Tangga dah lalu dah wujud dekat. Tadi ada tangga dah lah, tangga dah pungsu dah ane ko hoba le pungpio le jari kami dah ane kat tiga bah. Hana dah kat tangga dah pungsu cint ane hoba, pasang le tangga ubat dah lah pungjang. นะพี่รอดิจิติละก็တော့ป้องเนี่ยป้องเนี่ยสุดาไอ้สุติละตูติอภิเษกเนี่ยป้องน่ะบาตะคันอะดิองค์ษาก็อย่าก็เลยพอปะบาเนี่ยเนาะตะมนะกะนี่น่ะบาติบ่เนาะตังฆะอ่ะตะเมกันตะมันตะมุบะเกสิติตังโหมมาတော့ตะเต็งเนี่ยมาป้องน่ะโหตังฆะขอดาโหตะเต็งเนี่ยมาณจ้องตัวหัตตะบะอื่นป้องสู่ดาโหตังบาดีมาတော့ตะบะละงาละดีตาอะเพียงเปล่าเป้เว้ยเว้ยอยู่ติละดาตูเมซอยิง มันบ้องบลาเว้ยๆตังกาบาเว้ยเลยอยากก็เปียเลยติงคาตะตระชื่อเลยอ่ะตะยุตตาถั่วเลยสุดาจ้ะติงคาตะปาแล้วตะยุตนี่บ่ปาแล้วเนาะอะแล้วบาปอแล้วสุดาตันหันนี่ยะเตติตันโกโลกัมมะตารณะลงยามาวะเปียเลยอระเปสีกานเนี่ยมาตัดแต่โลแล้วเปียเลยเปียกาลิยะตูเด้กาลิยะตูติงคาตะเนี่ยพ่นปะเด้เพียง ข้าจีหาแลหนัตตะเยกาลิยะบาจันติยะเป็นตัมปุพพะหนัตตะถาบาลูกไกฏฏะแลปอละเดเปราะติงกาตินะแลพ้นละติเปหนัตตะติปองสุจินตันหัตตะอเนอบาเดทุติยะตัตตะตันอุปัตตะระโพหาตัตตะวิเตตกะบาอุปาเตกะลิงกัตตะตังกะตระอปองสุระติงกาตะอเนอบาเดโลอปองจะตะกะเปียงพ้อจินพ้อ เดี๋ยวค่ะชื่อก็ทิพยทาอัธรลิปาลุปองอิหูติอยุติละตูติอภิเพียงปองอิหูโดทิพยโกละก็ปาวะทะเตติติละตามิญญะก็ปาวะทะแท้เนาะงะเยทิพยปาวะทะมัจจะตังวนนะปองอิติกะติงคาตะทาตาติกะแหละตังกะก็พ่นละกะติงคาตะดูเว้ยปองอิหูติยุติละตูติอภิเพียงปองอิหูโดทิพยโลปาวะทะตังวนนะ ตังฆาตระตระชื่อเลยะตยุตตาถั่วเลยตังฆะอะยะตะเต็งดีในตะบ้องดีหนีด้อยังอปังโกตามอยู่ยะตาลิแท้มาเนาะบาลุเนาะตะบ้องได้เต็งแท้มาบ้องได้อะแลตังฆาตังฆะเว้ยเลยบางทุกข์เลยเออแล้วอยุติละบ้องน่ะตูดาบ้องได้ยังตังฆาเต็งแท้บ้องได้ตังฆะเลยป่าย่อบ่เปียตาลิแท้ ตังฆะอะยะตะเต็งดีในตะบ้องดีหนีด้อยังอปังโกตามอยู่ยะ Ayudila to the Pidian Pong Adoya upon Goya Migolaga Yoja Pidia Dana Adagatasia Tisibati Tatata at all, a day by at all, Simon, Tatatalo Jola and Day by Adale, Utila Damina Parija, Joe and Babi Lomapa Hala. Hey, come back. ข้อดีหนาไรกาลิยะที่โกละกาได้ทับพอได้ดุดุบะเลยกาลิยะนาได้อีกาลิยะที่โกละกาวาตัมปุพพะหนาได้ทายะมีโกละกาวาตัมปุพพะหนาได้ทามีโกละกาไอ้ดะบุญญะ
အနာဒအနာဒပေါင်းစုခြင်းသံဟတအနေဟောဒီဘောလကောအနာဒပေါင်းစုခြင်းသံဟတနောဒီဖြစ်ဘောလကောအေဒီဒီဒေနဘုံညာသောကြောင့်ပတိယနာရဒသံဝန္နာသံဘသံဘသနာဘောဒရဒနုတကာယိဟေးဝိဝိသံဘသနာဘောဒရဒဝိတကာယိဖြစ်ဘောလကောဥပဒနာဖြစ်သောဥပဒနာဖြစ်သောလိဏဘုံညာသောကြောင့်ဥပဒကလင်္ကာရသံဝန္နာဟောယုန်ဒီယုတိလာဒုညာတိဘာအဲတံဃသရာအပေါင်းဟူသောအနေဟောဒီကို၎င်းဒါအပေါင်းနဲ့ပြန်ပေါ်တာတံဃသရာအပေါင်းဟူသောအနေဟောဒီဖြစ်ဘောလကောသရာဝနဘုံညာသောကြောင့်ပြည့်ရထမတိတိတလာတိတိတလာသမညဘာဝတ္တပေါ့ဘောင်းဤဝိဉ္ဇီယုံတိတာဒုညာတိအဖြစ်ဖြင့်ဘောင်းဤဟူသောအိဗ္ဗံဘုလကောအိဗ္ဗံနဘုံရသောကြောင့်ဘာဝတ္တတောင်းနနာသင်္ခါတကျူတဲ့တယုတ်ချက်ပေါ့နော်သမ္မအယသမ္မအယတသိမ့်ဒီတိုင်းနဲ့တဘောင်းဤနေသောယံဘောင်းကိုသာမယူရာယုံတိတာဒုညာတိအဖြစ်ဖြင့်ဘောင်းသောယံဘောင်းကိုရွံမိဖြစ်ဘုလကောဒေဂနဘုံရသောကြောင့်ဗိရယနာအာဟုတ်ပြီဗျာနှစ်ချမ်းဆိုင်နော်နှစ်ချမ်းဆိုင်ဟဲ့တိလာဆာယသာမဝေယတိတိလာသမညာသင်္ခါရသင်္ခါရဏဟူသောသောနာပံဖြင့်သံဃောဘောကိုသံယတိကံဝဟူကမသနောသနပြမိဖြင့်ဘုလကောဝိယုဏကုညသောညာဝိဒါဒသောနာရာပိစီကံနောတိဖြင့်ဘုလကောအမိဒီနာကုညသောညာလိယပိစေဒသောနာသံဃာ၌ဂာမိအနာတ္တဤကာရိယဖြင့်ကို၎င်းဝါသဘုဗ္ဗာနာတ္တသာမိဖြင့်ကို၎င်းအေဇာကိုပုညသောကြောင့်ဒီရဓာတုပ္ပဒသောနာခန္ဓာခန္ဓာဒရာအနာတ္တအနာအနာဒသဟနာပေါင်းစုခြင်းသံဟတအနေခန္ဓာဒပေါင်းစုခြင်းသဟတနဟောတိဖြင့်ကို၎င်းအေဇာနကိုပုညသောကြောင့်ဒုတိယဓာတုထသောနာသံဝဒရာဘုံသာဝတ္တနုတ္တကာယိဝိဝိဝိသာဝတ္တဟူသည်တကာယိဖြစ်ကို၎င်းဥပဒရာဖြစ်သောလိင်္ဂဘုံများသောကြောင့်ဥပဒကလိင်္ဂတသောနနာသံဃတတာအပေါင်းနဲ့ဟောဒီဖြစ်ကို၎င်းတရားနဲ့ဘုံများသောကြောင့်တရားပိရိယတသောနနာပေါင်းအိဟူသည်အယူတိလာသူများသည်ဖြစ်ခြင်းပေါင်းအိဟူသောအိဗေကို၎င်းဒိဗေနဘုံများသောကြောင့်ဘာဝတ္တသောနနာသံဃအရာတသိင်းဤနာယိပေါင်းစုနေသောသံယံပေါင်းကိုမယူရာဘံဝတာသံဃာယာတိနေနာပေါင်းစုနေသောယံပေါင်းကိုသာမယူရာအယုန်တိလာသူများသည်ဖြစ်ဖြင့်ပေါင်းရသောယံပေါင်းကိုရမိဖြစ်ကို၎င်းယောက်ျားနဲ့ကိုမြောက်သောကြောင့်ယောက်ျားပြီးရတတ်သောနာသာကလာစီအာသိစေပါသည်အေးတင်ခါတပါလို့သယုတ်လေးပါတဲ့တင်ခါတသာရှိလေရာသယုတ်တာထွက်လေတင်ခါတကျမ်းစာများမှာတင်ခါတတွေ့ရင်အိဗေ၃မျိုး၄မျိုးမျိုးပြလို့တဲ့ကြောင့်ထားတတ်ပါလေ။သယုတ်ကိုပြလို့တဲ့နေရာများမှာလည်းတင်ခါတတရာထားတတ်ပါလေ။သံဘာဝနာကမ္မန္တိတမတ်ပြလို့တဲ့နေရာများမှာလည်းတင်ခါတတရာထားတတ်ပါလေ။ရှေးပုံနဲ့နောက်ပုံလိမ်မတူတဲ့အတွက်လိမ်ညှိလို့တဲ့နေရာများမှာလည်းတင်ခါတတရာထားတတ်ပါလေ။ကျမ်းစာများမှာတင်ခါတတွေ့လို့ဆိုအဲ့ဒီ၃နည်းစဉ်းစားလို့ရတယ်နော်။တယုတ်ကိုပြလို့တဲ့နေရာများမှာလဲသင်္ခါတသရထာတတဲ့သံဘာဝနာကမ္မဓာရီသမတ်တွဲလို့တဲ့နေရာများမှာလဲသင်္ခါတသရထာတတဲ့ရှစ်ပုံနဲ့နောက်ပုံလိမ်မတူတဲ့အတွက်လိမ်တူအောင်ညှိပြလို့တဲ့နေရာများမှာလဲသင်္ခါတသရထာတတဲ့ဤသုံးဌာနမှာဤနေရာနဲ့ပါသောသင်္ခါတကတယုတ်ကိုပြလို့တဲ့ကြောင့်ထားတာပါလို့ယူပြီးတော့တယုတ်ပေါ်လိုက်တာပါဗျာအဲ့တော့တရထာအထောနဲ့ဒိပယတအထောဆံရပြီးသွားပြီနောက်သမဏကနေနကပိဋိယထာအထောအရာကောက်ပေါ့ဗျာအရာကောက်ပေါ့အရာကောက်ဇံပရိယလက်ဆံနာပါပဲသမဏကနေနကဘိက္ခုတန်ခေနာသူရတက်ရက်ကနော်ဘိက္ခုတံဃာရှင်ကဒိဋ္ဌိတိလသမညသင်္ခါတသင်္ခါရီထမဘိက္ခုကိုဘာမှမပြောတော့ဘူးတံဃာကိုပဲပြောသွားတာနောက်သမဏဂတိနာအရာကောက်ကြတော့ဘိက္ခုတံဃာမှာဘိက္ခုကိုသမဏတံဃာကိုကမေနာလို့ခေါ်လိုက်ဒါအရာကောက်တာဒါကြောင့်ဗီဒိယထာအထောလို့ပြောတာ
သမဏကနေနာဟုသောသံဝန္ဒနာဖြင့်အဖွင့်ခံကဘိက္ခုတန်ခေနာဘိက္ခုတန်ခေနာမှာဘိက္ခုအရာကိုသမဏလို့ကောက်ပြရတယ်တက်စွာဘုရားခေါ်တဲ့ဘိက္ခုယဟန်တို့မှာပါတဲ့ဘိက္ခုကပရိသတ်၄ပါးလုံးကိုယူတာနော်သံသာရိပယံဧကံတိတိဘိက္ခုတန်တရားနဲ့ဘေးကိုညာပြည့်ရှုတတ်တော့ကြောင့်ဘိက္ခုဘိက္ခုနိဥပါတကဥပါတိကပရိသတ်၄မျိုးလုံးကိုပဲဘိက္ခုဘိက္ခွေပရိသတ်၄ပါးจิตတ္တသမီးတော်ပရိသတ်၄ပါးလုံးကိုခေါ်တာဒီနေရာမှာဒီနေရာမှာကိုအာဒီနေရာမှာပရိသတ်၄ပါးမဆိုင်ပါဘူးဘိက္ခုပါပဲတဲ့ဘယ်လိုသမဏဘိက္ခုတန်ငယ်နဲ့မှာဘိက္ခုရပရိသတ်၄ပါးလုံးကိုမယူရယဟံပရိသတ်ကိုတာယူပါယူကြနော်တနည်းအားဖြင့်ဘိက္ခုတရာတမနာရဲ့ပရိယပါလို့ပြောခြင်းလဲပြောပြတယ်အရာကောရမှာတော့သမတိပရိယလည်းရရောပေါ့တန်ဂောတ္တထောတုဇန္တုနံဆိုတဲ့ဗိဒံအတိုင်းဇတ်တုတတ္တဝါတွေပေါင်းထားတာကိုလဲတန်ဃလို့ခေါ်တယ်နော်ဟောတန်ဃနွားပေါင်းတကုဏတန်ဃငှက်ပေါင်းမိဒသံဃာသမင်သားလမင်းအပေါင်းအဲလိုဇတ်တုတဲ့တတ္တဝါတွေပေါင်းတာဟောလေသံဃာလို့ပဲပြတိမာကောသံဃာအရာဇတ်တုတတ္တဝါတွေပေါင်းထားတာသံဃာခေါ်တာမဟုတ်ပါဘူးယဟန်တွေပေါင်းထားတာပါယဟန်တွေပေါင်းထားတာပါသံဃာအရာတတ္တဝါအပေါင်းသမင်များကိုမယူရယဟန်အပေါင်းကိုယူပါတဏှိယဖြင့်သံဃာတရာကဏရဲ့ပရိယပါဂိုင်းဆိုတော့လေဝိနည်းမှာလုံးတဲ့ဂိုင်းတော့မဟုတ်ဘူးပေါ့ဗျာအပေါင်းဆိုတဲ့ပရိယပေါ့ဒီနေ့မှာတော့နှစ်ပါးလုံးကိုဂိုင်းခေါ်တာပဲလေးပါးကစသံဃာခေါ်တာပဲတပါးတဲ့ကိုပုပ္ပလာခေါ်တာပဲဒီမှာပြောတဲ့ကဏကတော့အဲ့ဒီဝိနည်းမှာလုံးတဲ့နှစ်ပါးလုံးကိုပြောလို့ရမဟုတ်ပါဘူး500 600လည်းပဲသံကဏပါပဲ500 600လည်းပဲယဟန်အပေါင်းကနလည်းကတော့နိုင်တယ်။တရားသမဏဂဏိနဟုသောသံဝန္ဒနာဖြင့်ဘိက္ခုတံခေနာ၌ဘိက္ခုအယပရိသတ်လေးပါလုံးကိုမယူရယဟံပရိသတ်ကိုသာယူရမည်ဟု၎င်းကျေကြပိတယတသံဝန္ဒနာ။ဝါဘိက္ခုတရာပါမနဤအနတုပရိယဤအဖြစ်ကို၎င်းပရိယပိတယတသံဝန္ဒနာ။သံဃအယဇတ်တုတတဝအပန်းကိုမယူရယဟန်အပန်းကိုယူရမိဘလည်းကောင်းတေဝကြပိတယတသံဝန္ဒနာဝါသံဃတရာကဏဤပရိယဤအဖြစ်ကိုလည်းကောင်းပရိယပိတယတသံဝန္ဒနာအဋ္ဌကထာစီယတိစီပါတိဒါသူကပိတယတအထောတဲ့ညောသမဏကနိနာကပိတယတအထောရှိကဟာကတတ္တထအထောတတ္တထပါယံဒိပါယထလည်းတစ်ပိုင်းပါရောပေါ့အဲ့တော့ဒါသာလောင်းဝါဒသမဏဂနေနဥပါသနာတပြေအခုတံဂေနာ၌ဘဂုအယာမေသာလေးပါးကိုယာယံပရိကံဘုရားယောတိပိဘောလကောဒေဇာနဘုံယသောကြောင့်ဒေဇာပိညရာတောရဏာဝါဘဂုတတာသမဏဂရာဤနတုပိယိပိဘောလကောဒီယနဘုံယသောကြောင့်ဝိယပိညရာတောရဏာသံဃာယာသတုတတဝါဘောင်းကိုမယူယာယံဘောင်းကိုယောတိပိဘောလကောသောဇာနဘုံညာသောကြောင့်ဇောဇာမိယရာတောနနာဝါသံဃာတရာကနာတရာဤနတုဝိယယိမေကို၎င်းဤယနဘုံညာသောကြောင့်ဝိယပိယရာတောနနာသကရာဇာတိစေပါစီဟုတ်တယ်ဗိတယတအထောတဲ့နော်တခါစလင်တတ်ထိန်တိဧကတောဧကတောသောသံနာပင်တတ်တ္တိနိဗ္ဗဘောဧကတောအနကောဟောဤဟုတိစေပါတိတပိတာပဲဟုတ်လားတပေါင်းဒီတကွာအတူအဲသာတံပေတံ ਨੇ ပြောနော်ကရိယာသမဝါယအနဲ့ကရိယာသမဝါယကရိယာအပြင်သူတို့ကဖြစ်တဲ့အနဲ့သဟအနဲ့ပြောနိုင်တယ်သတ္တင်ရဲ့ပရိယကသဟအဲတော့ဧကတောသောတံနာပင်သတ္တင်နိဗ္ဗဘုဧကတောအနကိုဟောယဟုတိစီပါတိဝါကရိယာသမဝါယအနကိုဟောယဟုတိစီပါတိဝါသဟအနကိုဟောယဟုတိစီပါတိနိဗ္ဗာန်ပြီတော့လေနှစ်ကိုဖွင့်ပြတော့ကြောင့်နိပါဒာလေင်္ဂထသံဝန္ဒနာရလာပြီဟာပြီးတော့ဟောနံပါတ်6ပြီရောဗျာနံပါတ်9ဗျာနာကနံပါတ်9ပတ်ဆုံးဗျာကာကြည့်ဝကြမှာဗျာဘေကိုတန်ငနာတတိန်တိမဟာဓာတိကိုတန်ငနာတတိန်တိနိယမတိလက်ခံကြတော့အဲ့ထက်အိဋ္ဌမပါဘူးဗျာ
ဘာသာကြီးကမှလည်းအထပါလေဗျာဟောတုံတရာတော့ဒါမျိုးဆုံးဖြတ်ကြပါလိမ့်မယ်ဗျာဘုန်းကြီးဆရာညာရှင်းတန်မိတာပါဗျာနှစ်ကျန်းတော်ပြောထားတာဟိုဗျဒီတရားနဲ့ဒါလေးပေါ့ဒါလေးပေါ့တဲ့ပေါ့ကြာလာမဆက်ရှင်းနေအလွန်ဆုံးဟုတ်လားဗျာမာတာဘိကုတန်ငနတတိန်တိဒါအိအထမပါတာမာတာဘိကုတန်ငနတတိန်တိအိထဒါအိထပါတာအိထမပါတာဒီလက်ခမှာပါတဲ့ပတ်ဟုတ်ပြီ။အဲ့လားလူကြီးတို့မေးတာဟုတ်အပေါင်းဒီသာအပေါင်းဒီသာပြည့်ရဲ့စိတ်ပဲအကြိမ်ကိုတို့ကိုခွင့်ရရလေရန်တို့ရောပေါင်းဟာအပေါင်းဒီသာစေဝင်းများအိဒါမရီတည်းနေဦးသောနေရာနဲ့အညီအပေါင်းဒီသာပဲစေကိုတို့ကိုခွင့်ရရ၌အိဒါဘုံပြည့်အမိဖြစ်သောကြောင့်အိဒါပါသောမဟာဒါဘေဟုတံဂေနာတတိန်ဒီအိဒါဟုသောပတ်မံပါသည်ဣဒ္ဓမဘာဂာဣဒ္ဓတေဣဒ္ဓတေရေသိနိုင်သောကြောင့်ဣဒ္ဓပါသောမဟာဒါဘေဟုတံဂေနာသတ္တိန်တိဣဒ္ဓဟုသောပါဠိမံပါသည်ဟာရှုပွားတော့ဘာပြောမှလည်းမင်းလားပါရရောပါရရောရှုနေမှာဘာမှမင်းပြန်လို့ကြမှာစမဘာလည်းထဲရမှာပြောကြည့်တော့ပါရမှာလည်းလုပ်ကြတယ်မဟာဒါဘေဟုတံဂေနာသတ္တိန်တိยะหันเนี่ยอบังดีดาเสวนญาเอตมะจีเตเลเมอุโสนิยะเนอัญญีอบังดีดาเวอะเตโกโตโกปะญะยานัยตုံးปุคโกตะโบจิ้นภွင့်ยันอบังตีปะโตจังละกังตုံးปุคโกตะโบจิ้นภွင့်ปะยันอบังตีปะโตจังละกังอบังปุคโกตုံးปุคသုံးဘုတ်လာမမဟုတ်သုံးဘုတ်ကိုတဘုံကျင်းပြန်ကြရင်အပေါင်းဒီသာသောကြောင့်လည်းကောင်းပေါင်းတည်ရဲ့အစေဖွင့်ပြလည်းအပေါင်းတည်ရဲ့အစေဖွင့်ပြလည်းအိဋ္ဌမရှိကထဲရမည်ဖြစ်သောကြောင့်အိဋ္ဌမရှိကထဲရမည်ဖြစ်သောအိဋ္ဌမရှိကထဲရမည်ဖြစ်သောကြောင့်ဟုတ်အိဋ္ဌမရှိကထဲရမည်ဖြစ်သောကြောင့်လည်းကောင်းအိဋ္ဌမပါသောရှိပတ်မှန်သည်အိဋ္ဌမပါသောမဟာဒါဘေဟုတံဂေနာတတိန်တိဟုသောပတ်မံပါသည်အိဋ္ဌမရှိထဲ့လည်းမြဲကောမရှိတော့ထဲ့ပါတဲ့အဲထဲ့ပေးနိုင်တဲ့ကြောင့်မပါလဲမှတ်ပါတယ်အိဋ္ဌပါရင်ပိုး၍ပေါ်လွင်သောကြောင့်အိဋ္ဌပါရင်ပေါ်လွင်သောကြောင့်အဲ့တော့ထဲ့ဖို့မလိုတော့ဘူးတို့တော့ပါနေတော့အိဋ္ဌသောမဟာဒါဘေဟုတံဂေနာတတိန်တိအိဋ္ဌဟုသောပါဠိမံပါသည်ဟုတ်ပြီပြန်ပြောမဟာဒါဘေဟုတံဂေနာတတိန်တိမဟာဒါဘေဟုတံဂေနာတတိန်တိအိဋ္ဌနဘတော်တွင်ကောင်းဒီသာသေဝံပြာဟိတမကြီးတဲ့နေမြူသောနေရနေအညီအပေါင်းဆုံးဘုံဒီသာ၍ဒီဘုံချင်းဖွင့်ပြရန်အပေါင်းဆုံးဘုံဒီဘုံချင်းဖွင့်ပြရန်ဒီသာသောကြောင့်လကောင်းဒီဘုံချင်းဖွင့်ပြရာ၌ဣဒ္ဓမဘာကဣဒ္ဓဘုံသေဝယမိဖြစ်သောကြောင့်လကောင်းဣဒ္ဓပါသောမဟာဒါဘေဟုတံမပါသောဣဒ္ဓမဘာသောမဟာဒါဘေဟုတံငေနာတတိန်တိသူသောပတ်မံပါသည်ဣဒ္ဓဘာဂာဘုရေဘောင်းလင်တင်ကြသောကြောင့်ဣဒ္ဓဘာသောမဟာဒါဘေဟုတံဂေနာတတိန်တိဣဒ္ဓဟုသောပါဠိမံပါသည်အေးအဲ့လိုရှင်းရှင်းလေးလောက်ပါမှာပေါ့မပါရင်ထည့်ပေးနိုင်ပါတယ်မပါရင်ထည့်ပေးနိုင်တဲ့ကြောင့်မပါလဲမှန်ပါတယ်ပါတော့ပိုးပေါ်နေတာဖြစ်တဲ့ကြောင့်ပါတော့လေမှန်ပါတယ်ဟုတ်တယ်မလားအဲ့တော့အပေါင်းတီတာလေးတော့နေရာတန်ပြန်ပြောရမယ်လေသုံးဘုတ်ကိုတဘုတ်ချင်းဖွင့်ရန်အပေါင်းတီးပြတော့ကြောင့်လည်းကောင်းအပေါင်းတီးရဲ့အစေဖွင့်ပြရင်အိဋ္ဌမရှိကတဲ့ရမည်ဖြစ်တော့ကြောင့်လည်းကောင်းအိဋ္ဌထက်နိုင်သည့်ဖြစ်ရကအိဋ္ဌမပါတော့ရှိပါမှန်သည်အိဋ္ဌပါရင်ပို၍ပေါ်လွင်ထင်ရှားတော့ကြောင့်အိဋ္ဌပါတော့နောက်ပတ်လေးမှန်သည်အဲ့လိုပါလားတခါကာကြီးဝဲကြမှာပဲကုဏမဟာဒိနာပိမဟာဒာတင်ကြမဟာဒိနာပိမဟာဒာဒီလက်ခံမှာကြတော့မဟာဒာနှစ်ပေါ်လုံးပါတယ်ကုဏမဟာဒိနာပိမဟာဒာတင်ကြမဟာဒိနာပိမဟာဒာဒီမှာတော့ရှိကဟာနောက်လိုက်ရတာပဲဆိုပြီးတော့တင်ကြမဟာဒိနာပိပဋ္ဌာန်မဟာဒာပါတော့အဲတုံတရာလောက်ပါအောင်ဟဲ့
တင်ရှားမဟာဒေနပိတင်ရှားမဟာဒေနပိမဟာတာနပတ်တော်တွင်တင်ရှားမဟာဒေနပိတင်ရှားမဟာဒေနပိမဟာတာနပတ်တော်တွင်ရှေမမဟာတာပုဂ္ဂိုလ်အနက်လိုက်ရအနက်ပြနံတော်ကြောင့်ဒေနဒေနမဟာရှေမမဟာတာပုဂ္ဂိုလ်လိုက်ရရှေမမဟာတာပုဂ္ဂိုလ်လိုက်ရအနက်ပြနံတော်ကြောင့်မဟာတာရှိရင်လည်းပေါ်ရပေါ်လင်းသောကြောင့်မဟာတာရှိရင်လည်းပေါ်ရပေါ်လင်းသင်္ကြန်သောကြောင့်သင်္ကြန်မတင်နာပြီမဟာတာဟူသောပါဠိမှန်ပါသည်အဟုတ်ပါဗျာသရတတ်တဲ့ပုဂ္ဂိုလ်ကြီးနော်ဖြည့်လိုက်ရင်ဟာလေရှင်းကနေရှင်းကနေရှင်းကနေဖြစ်တော့ဟိုးဗျာနောက်တစ်ခုခါခွေးနေကကြီးမှာခါခွေးနေကကြီးမှာခုနေဟိပိမဟာသင်္ချာယပိမဟာမဟာပြတ်ပုဂ္ဂိုလ်နော်ခုနေဟိပိမဟာခုနေဟိပိမဟံတောပြီးတော့မှတတင်းနဲ့ခုနေဟိပိမဟံသင်္ချာယပိမဟာသင်္ချာယပိမဟံတောသင်္ချာယပိမဟံပတ်သုံးပတ်ရှိရင်ပဲပတ်မှလဲခုနေဟိပိခုနေဟိပိမဟာဆုံးဖြတ်ရင်သင်္ချာယပိမဟာလည်းတူတူပေါ့ဟုတ်လားအဲ့တော့တရဏိတိယတုတ်စင်ရေးထားပါလေမဟာတောမဟန္တတမဟာတဲ့မဟာတောမဟန္တတမဟာဝကြအရာမှာလည်းပဲမဟန္တကိုမဟာပြုနိုင်ပါလေမဟာပြုရပြီးပါလေပြည်နိုင်ပါလေသရာကြီးမှာတော့သမတ်မာတာမဟာပြုတာဟုတ်ဗျသမတ်ပါတာမဟာပြုတာတရဏိတိယကတော့ဝကြမှာလည်းမဟန္တကိုမဟာပြုနိုင်ပါလေမဟာတောမဟန္တတမဟာလို့လည်းတို့ရှင်တည်ထားတယ်။ဒါဝကြအရာမှာလဲမဟန္တဝမဟာပြုဏ္ဏတဲ့ကြောင့်မဟာဆိုတဲ့ပတ်ကိုနေဟိရမဟာဆိုတဲ့ပတ်မှန်ပါတယ်။တခါမဟန္တတရာဒီကိစ္ဆန္တာဒီဂိုင်းဖြစ်တယ်။ကိစ္ဆန္တာဒီဂိုင်းဖြစ်တယ်လို့သုပတိတိမှာလဲဂါထာလေးညွှန်ထားတယ်။ဧဝံမဟံစရံတိဋ္ဌံစသည်ဖြင့်မဟန်လဲမဟန္တလဲမဟန်မဟန္တောပြီးနိုင်ပါလေတဲ့။ဒိသံဒိသံတောလို့ပြီးနိုင်တယ်လို့မဟံမဟံတောပြီးနိုင်ပါလေစရံစရံတောတိဋ္ဌံတောနဲ့အဲ့လိုဒိသံတောကိုမိပြီးတော့မှအညွန့်ကဒါလေးတွေဥဒါရုံဆက်ရမဥစ္စာလေးတွေပြထားတယ်အေဝံမဟံစရံဒိဋ္ဌံစသည်ဖြင့်မဟန္တကိုလည်းဒိသံတာနီးတူပဲရုပ်ပြနိုင်ကြောင်းကိုသုပတိရှိမှာညွန့်ပြထားတဲ့အတွက်သိမိဒိသံတာလိနနတဘရောအံဆိုတဲ့သုံးနဲ့တိဥပ္ပါနောက်ရမှာမဟန္တရဲ့နတကိုအံပြုသရဏေတိဥပ္ပကိုခြေပြင်းနှံတဲ့ကြောင့်ဒိသံဒိသံတော်လို့ရှိတယ်လို့မဟံမဟံတော်လို့လည်းရှိနေတဲ့ကြောင့်ခုနေဟိပိမဟံလည်းမှန်ပါတယ်တင်ချာယပိမဟံလည်းမှန်ပါတယ်မဟန္တကိုမဟာပြုခြင်းနတကိုအံပြုခြင်းမမြဲသောကြောင့်မဟာအပြုနတကိုအံအပြုမမြဲသောကြောင့်မဟံတော်လည်းမှန်ပါတယ်သုံးပါလို့မှန်ပါတယ်ဟုတ်လားဗျာပင်ကတော့မဟန္တတရာပေါ့မဟာတောမဟန္တတမဟာဇတရဏိတိတော့ဖြင့်ဝကြအရာမလဲမဟန္တဝမဟာပြုဏ္ဏတော့ကြောင့်မဟာလို့ခုနေဟိပိမဟာသင်္ချာယပိမဟာသရပမှန်ပါတယ်မဟန္တတရာတိကိစ္ဆန္တာတိခံဝင်ပုတ်ဖြစ်ရာကဖြစ်၍အေဝံမဟံစရံဒိဋ္ဌံစသည်ဖြင့်မဟန္တကိုလည်းကိစ္ဆန္တဤလိုယုတ်ပြီးနိုင်ကြောင်းကိုရူပတိတိမှာညွှန်ပြရပါဒိသိဏိကိစ္စံတဏ္ဍသရောအံပြတော့နဲ့တိယူပနောက်ရမှာနတ္တမဟန္တရဲ့နတ္တကိုအံပြုသရနဲ့တိယူပကိုခြေပြနေတဲ့ကြောင့်ဒိသံဒိသံတော်လို့ရှိနေတယ်လို့ပဲမဟာမဟန္တော်လို့ရှိနေတဲ့ကြောင့်မဟန်ဆိုတဲ့ခုနေဟိပိမဟန်တင်ချာယပိမဟန်ဆိုတဲ့ပါလေမှန်ပါတယ်မဟာပြုနတ္တကိုအံအပြုမမြဲတဲ့ကြောင့်မလို့သူပင်ရင်တည်းမဟန်တော်ဆိုတဲ့ပတ်လဲမှန်ပါတယ်သုံးပတ်လုံးမှန်ပါတယ်လို့ဒါတော့တရားအခြေခံနဲ့ကြည့်လိုက်တော့ပြီးကြတော့မှလားဗျာကတော်ရရား